င်္ဂလာပါရှင်မြန်မာတွေဟာရှေးထုံးတဲ့အစဉ်လာတွေရဒီရိုးရာမပြတ်ဇီဝိတ္တဌာနဘေးမဲ့လွတ်တာတွေကိုပြုလုပ်လို့ရှိပါတယ်။ဒါကြောင့်မလို့ဒီလိုဘေးမဲ့ပြုလုပ်တာတွေဟာတကယ်ပဲကုသိုလ်ရရဲ့လားဘလို့အကျိုးကျေးဇူးတွေရှိနိုင်လဲဘလို့ဆိုးကျိုးတွေဖြစ်နိုင်လဲဒီအကြောင်းတွေကိုသိဖို့အတွက်မြန်မာငှက်နဲ့တဘာဝထိန်းသိမ်းရေးအသင်းရဲ့ဥက္ကဋ္ဌဒေါက်တာတဲယောင်နဲ့တွေ့ဆုံပြီးတော့မင်းမြတ်ကျဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့မင်္ဂလာပါရှင်ဆရာ။မင်္ဂလာပါ။ဟုတ်ကဲ့ပါဆရာ။အဲ့တော့ဒါမကြမီဒါနှစ်ဆက်တဲ့နေရောက်တော့ပဲပေါ့နော်ဆိုတော့မြန်မာတွေကတောက်လျှောက်ဟိုလွတ်လာတဲ့အတိုင်းပဲအဲ့ဒီနေ့ဆိုကုသိုလ်ကောင်းမှုလုပ်တဲ့အနေနဲ့ဆိုပြီးတော့ဒါပေးမဲ့လွတ်ကြတယ်ငားတွေငှက်တွေတခြားသရိုက်စံတွေပေါ့နော်ဆိုတော့ဆရာဟိုအဲ့လိုလွတ်တဲ့အခါမှာတကယ်ပဲပေါ့နော်သူတို့တဲ့ဟိုဘယ်လိုမျိုးဟိုသူတို့ကတော့ဒါကုသိုလ်ပြုခြင်းနဲ့စိတ်နဲ့လွတ်ကြတယ်ပေါ့နော်ဆိုတော့တကယ်ပဲကုသိုလ်ရရလားဘယ်လိုမျိုးအကျိုးသက်ရောက်မှုတွေဖြစ်နိုင်လဲဆရာအဲ့ဒါလေးပြောပြပြပါရှင်အဲကျွန်တော်တို့အနေနဲ့ကတော့ဟိုလင်းပေါ့နော်ဟိုနေစံတည်းနေလို့နေကြီးရဲ့ကြီးတွေပေါ့ခါရအဲ့တော့အဲ့ဒီရဲ့ကြီးတွေမှာဟိုတလိမ့်ဆန်တွေကိုဘေးမဲ့လွတ်တယ်ဆိုတာဟာဟိုအဲ့တော့ရိုးရာဓလေထုံးစံရတော့ကျွန်တော်ဘာမှမပြောလို့ဘူးသို့တော်လည်းပဲလွတ်တဲ့တလိမ့်ဆန်ကဘာအကောင်လွတ်မှာလဲဘယ်လိုအစီအစဉ်နဲ့လွတ်မှာလဲဆိုတဲ့ဟာလေးတော့ကျွန်တော်ဆွေးနွေးချင်ပါတယ်ကျွန်တော်တို့နားလည်ထားတဲ့ဘေးမဲ့လွတ်ခြင်းဆိုတာတော့လူတွေအားသူတို့ပြန်တော့ကြေးရွာမှာရှိတဲ့တောင်သူကြီးတွေပေါ့နော်တောင်သူကြီးတွေဟာသူတို့ရဲ့လယ်ယာလုံငန်းမှာတုံးတဲ့ကျွဲတွေနွားတွေပေါ့အိမ်မွေးတလိမ့်ဆန်တွေပေါ့သူတို့နဲ့ဒုရုပေါင်းပဲလေယာလုပ်ငန်းတွေကိုလုပ်ကိုင်းလာပြီးတော့အသက်တွေကြီးလာတဲ့အခါမှာဒီကျွဲတွေနွားတွေကိုဟိုမသေးစေခြင်းနဲ့ပေါ့နော်တားတက်လက်ကိုမအပ်မင်းနဲ့ဟိုရွာရဲ့သဘာဝပတ်ဝန်းကျင်ရွာနီးချုပ်ဆက်မှာရှိတဲ့စကြက်မြေတွေကိုဒီဘေးမဲ့ပီးကြတဲ့ဓလေထုံးစံတွေရှိခဲ့ပြီလို့သူသိရတာပေါ့နော်ဒီဘက်ခေတ်မှာတော့ကျွန်တော်ထင်တယ်ပြောင်းလဲလာတယ်ဘယ်လိုပြောင်းလဲလာလဲဆိုတော့တောဟန်ဓလေဆန်တွေကိုဟလာနီးမျိုးမျိုးနဲ့စူဖန်းစီစူဆောင်းနဲ့ပြီးဝိုင်းအဲ့တလိဆန်တွေကိုပဲအဲ့ဒီနေကြီးရက်ကြီးတွေမှာအထူးသဖြင့်တော့ငှက်လို့တဲ့ဘောမျိုးပေါ့နော်လွတ်လေလွတ်ထားရှိတယ်ဆိုတဲ့ဟာကိုတွေ့ကျွန်တော်တွေ့လာရတာပေါ့နော်တကယ်တကယ်တော့ဟိုဘေးမဲ့လွတ်မယ်ဆိုပြီးတော့ဟလာအစီအစဉ်နဲ့ငကိုတဲကိုကဟလာတစ်ပတ်တော့လကောင်းနှစ်ပတ်တော့လကောင်းကြိုပြီးတော့တလိဆန်တွေကိုဖမ်းမယ်ငှက်တွေကိုဖမ်းမယ်ပြီးတော့လှောင်ထားမယ်ပြီးအဲ့ဒီနေအဲ့ဒီရက်မှာလွတ်ပေးတာပေါ့နော်ဆိုတော့တကယ်တကယ်တော့အဲ့ဟာတွေကကျွန်တော်တို့နားလည်သလောက်တော့ဟိုပြဋ္ဌာန်းထားတဲ့ဥပဒေနဲ့ကျွန်တော်တို့ကတရားမဝင်ဘူးပေါ့ပြောလို့ရတယ်ဆိုတော့ဟိုကျမတို့မြန်မာတွေမှာကြတော့ဒါဟိုအခါကြီးရဲ့ကြီးတွေရောကိုယ့်ရဲ့မွေးနေ့တွေမှာကုသိုလ်ပြုကျင်နေဆိုပြီးတော့ဟိုသူများအသက်ကိုလှုပ်ပေးတယ်ဆိုရဲစိတ်နဲ့လှုပ်ကြတာပေါ့နော်ဒါပေမဲ့တကယ်တကယ်ဒီဘက်မှာကြတော့ဒါဥပဒေနဲ့မလွတ်ကင်းဘူးဖြစ်နေတယ်အဲမလွတ်ကင်းကင်းနေဆိုတော့ကျွန်တော်အမြင်ကတော့ဟုတ်ဟိုသူတို့လွတ်ပေးပါတယ်ဆိုဘေးမဲ့လွတ်တယ်ဆိုတဲ့တော်ဝါလွဲနေတယ်လို့ထင်တာပဲ။ဘာလို့ဆိုတော့အိမ်မွေးတလိမ့်ဆန်ကိုဒါကျွန်တော်ကလွတ်ပေးမယ်ဆိုရင်လူတွေရဲ့ဟလာဟိုမွေးမြူထားတဲ့ထိမ့်ချုပ်ထားတဲ့တော်ဝါတွေကိုလွတ်လပ်ပေါ့နော်။တဘာဝအတွင်းမှာကျက်စားနေထိုင်ခွင့်ပြုတယ်ဆိုပြီးတော့လွတ်ပေးတာဒီဘေးမဲ့လွတ်တယ်ဆိုတဲ့တဘာဝနဲ့ကိုက်ညီပေးမယ်လေ။ကိုလွတ်မဲ့တော်ဝါကိုတော်ထဲမှာတဘာဝအတိုင်းလွတ်လပ်ဟလာသူတို့ရှင်သန်ကျက်စားနေတဲ့အကောင်တွေကိုသွားဖမ်းမယ်ပြီးတော့ဒီဥစ္စာတွေကိုကျွန်တော်ကစူးစီးသိမ်းဆည်းပြီးတော့မှပြန်လွတ်တယ်ဆိုတာ။နောက်လွတ်တော့လဲဟိုဘာပဲပြောသူတို့ဖမ်းလာတဲ့နေရာပြန်လွတ်တာမဟုတ်ဘူး။ဟိုကိုတင့်နဲ့တင့်တော်တဲ့နေရာတနေရာကိုပဲကိုယ့်ကိုလွတ်လိုက်တာပေါ့။ဖခင်ကမှရောင်းလာတွေ့ဖခင်ကမှလွတ်လိုက်တာ။ဖခင်ကပဲနှီးစက်ကလွတ်လိုက်တာပေါ့နော်။ဒါတွေကတော့မကိုက်ညီဘူးလို့ကျွန်တော်ပြောချင်ပါတယ်။ဆိုတော့အဲ့ဒီအတွက်ပေါ့နော်ဆရာခင်ဗျားပြောသလိုပေါ့ဟိုသူတို့ကြက်စားနေတဲ့ဒီတော်တဲ့တောင်တွေသွားပြန်လွတ်တာမဟုတ်ဘဲနဲ့ဒီလိုနှီးစက်ကမြို့ရဲတွေမှာဟိုလမ်းဘေးတွေမှာဖျားတွေမှာလွတ်လိုက်တဲ့အခါမှာရောဒီပတ်ဝန်းကျင်အတွက်ဘယ်လိုမျိုးဆိုးကျိုးတွေဖြစ်လာနိုင်လဲဒီလိုငှက်တွေအတွက်ကောဘယ်လိုမျိုးဟိုအနေရဆိုးကျိုးတွေရှိနိုင်လဲဆရာဥပမာငှက်ဘေးမဲ့လွတ်တာကိုပဲပြောအောင်ပေါ့နော်လှုပ်များတာလဲငှက်ကိုပဲလွှဲတာပေါ့နော်အဲ့တော့ဘယ်လိုဆိုးကျိုးတွေဖြစ်လာလဲဆိုတော့ဟိုတောသဘာဝမှာငှက်တိုင်းကတေတော်ထဲမှာနေတဲ့ငှက်ရှိတယ်လွင်ပြင်နေမှာနေတဲ့ငှက်ရှိတယ်ရေနဲ့ဆက်ဆက်တဲ့ကန်ဇက်တွေဟလာကန်နေမှာနေတဲ့ငှက်မျိုးရှိတယ်သူရဲ့ပတ်ဝန်းကျင်သဘာဝနဲ့လိုက်လျောညီကျတဲ့ငှက်မျိုးစိတ်တွေအမျိုးမျိုးရှိကြတာပေါ့ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်မိလာတဲ့ငှက်တွေကိုကျွန်တော်တို့ကနေပြီးတော့မြို့ပေါ်ပေါ့နော်ဆိုတော့ဟိုရောင်းချတဲ့နေရာရဲ့အနီးပတ်ဝန်းကျင်မှာပဲလွှတ်လိုက်တဲ့အခါမှာအလွတ်ခံလိုက်တဲ့ငှက်ကလောင်ရင်ထဲမှာဟိုတပတ်တော်လကောင်ဆယ်ရက်တော်လကောင်သူကမလွှတ်မရှားမနဲ့နေရတာပေါ့နော်အချက်ပြီးတော့အစာရေစားလည်းဖူဖူလုံးလုံးမစားဘူးအဲ့တော့လွှတ်လိုက်တဲ့အချိန်မှာသူရုပ်ချီးဘယ်ငှက်မှကောင်းကောင်းမပြန်နိုင်ဘူးနော်မပြန်နိုင်တဲ့အခြေအနေမှာပဲသူရင်ဆိုင်လိုက်ရတာပါလဲဆိုတော့သူသွားနေကြလာနေကြတဘာဝပတ်ဝန်းကျင်မဟုတ်မင်းねကျွန်တော်မြို့ပြအဆောက်အဦတွေဖြစ်တယ်မြို့ပြအဆောက်အဦတွေဆိုတော့ပတ်ဝန်းကျင်မှာဓာတ်တိုင်တွေရှိမယ်ဓာတ်ကြိုးတွေရှိမယ်အဆောက်အဦတွေရှိမယ်ဒီအားတွေကိုသူရုတ်တရက်လွတ်လပ်ခွင့်ရတယ်ဆိုပြီးတော့ပြန်တမ်းပြီးတော့တစ်ထောက်နားလိုက်ပြင်မယ်သူဆက်လက်ပြန်တမ်းဖို့ဆိုတော့လမ်းကြောင်းကိုသူမနေ့ပြန်ရှာရတာပေါ့အဲ့တော့နံပါတ်1ရေပေါ့နံပါတ်2အစာပေါ့
ပြီးတော့လုံခြုံမှုပေါ့သူ့ရဲ့လုံခြုံမှုဒါတွေကအကုန်လုံးကသူတခါမှမရောက်ဘူးတဲ့ပတ်ဝန်းကျင်အစိမ်းပေါ့နော်မြို့ပြနေရာမှာသူအသက်ရှင်တန်ဖို့ဆိုတာတော်တော်လေးခက်ခဲပါလိမ့်မယ်ယူစားနောက်တစ်ခါကျတော့ဆရာခွန်သားပြောသွားတာရှိရဥပဒေကြောင့်ရလေဟိုကကျုံးဝင်ဘောเนาะဆိုတော့ဘယ်လိုမျိုးပြဥပဒေမှာပြဋ္ဌာန်းထားလဲဘောเนาะဆရာဟိုပြီးတော့ခွန်သားပြောသွားတဲ့နောက်တစ်ခုရှိရဒီလိုဖမ်းတဲ့သူရောဟိုရောင်းချတဲ့သူရောမွေးမြူတဲ့သူရောဘောเนาะဒါဥပဒေကြောင့်ရဒါဟိုအကျုံးမဝင်ဘောเนาะဒါအရေးယူဟိုအရေးယူလို့ရတာမျိုးရှိတယ်ဆိုတော့ဟိုဒါဆိုရင်ကျမတို့အခုမြင်နေကြတာကတော့ဟိုငှက်တီလျောင်းနေကြတယ်လူတိုင်းလိုလိုတချို့တော်တော်များများငှက်လေးတွေအိမ်မှာမွေးနေကြတာပေါ့နော်ဆရာအဲ့တော့အဲ့ဒါလေးတွေရောဘယ်လိုပုံစံမျိုးနဲ့မွေးမြူသင့်လဲအဲ့ဒါလေးလည်းရှင်းပြပေးပါဦးရှင်ကျွန်တော်တို့ကဒီအထူးသဖြင့်တောရိုင်းငှက်ပေါ့နော်တောရိုင်းငှက်တွေဒီတဘာဝမှာဟိုပဲသူ့ရဲ့တဘာဝအလျောက်ပေါ့နော်သူတို့ရှင်သန်ကျက်စားနေတယ်အဲ့လိုရှင်သန်ကျက်စားနေတဲ့ဟာတွေကိုကျွန်တော်တို့သွားဖမ်းမယ်ဖမ်းပြီးတော့လောင်ရင်နေထဲမှာဟာလာထည့်ပြီးတော့ရောင်းတာပေါ့နော်ကျောင်းတော့လောင်ရင်ထဲမှာမြင်ရတဲ့ငှက်ကလေးတွေကိုဟာမြင်တဲ့လူကတနာကြတယ်တနာပြီးတော့ဒါလွှင့်ရင်ကောင်းမယ်ဆိုပြီးတော့အတကောင်ဘလောက်ပေါ့နော်အဲဒါမှမဟုတ်လေသူ့ဈေးနဲ့သူ့ဈေးပေါ့အဲ့တော့တတ်မှတ်ထားတဲ့ဈေးနှုန်းလေးနဲ့ဝယ်ပြီးတော့လွှတ်ကြတာပေါ့အဲဒီနေရာမှာစောစောဟိုသူ့သေးသနာပြုတဲ့လူတယောက်က research လုပ်ထားတာတော့ဟိုငှက်လောင်ရင်ထဲကငှက်တကောင်ကိုလွှတ်မယ်ဆိုရင်တဲ့နောက်ထပ်ဆက်တကောင်ဖန်ခိုင်းတာနဲ့အတူတူပဲဆိုပြီးတော့သူကလည်းသူ့သေးသနာသူ့ရဲ့တွေးရှိချက်ကလေးကိုတင်ပြဘူးတာပေါ့နော်ဆိုတော့အတိအပယ်ကတော့ဘာလဲဆိုတော့လောင်ရင်ထဲကငှက်တကောင်ကိုကျွန်တော်လွှတ်လိုက်ပါရင်သူကနောက်ထပ်သူကဆက်တကောင်ကိုစူးစမ်းပြီးဖမ်းရတယ်။အဲဒီဆက်တကောင်ဖမ်းမိတဲ့အချိန်မှာဖမ်းတဲ့အချိန်ရှိမယ်။ပြီးတော့ဒီဥစ္စာတွေကိုသူကသူဟိုတင်းစီးမဲ့နေရာကိုခေါ်သွားတာရှိမယ်။အသိပ်သွားတာပေါ့နော်။ပြီးတော့လောင်အိမ်ထဲမှာသူပြုတ်သိပ်ပြီးထည့်ထားတယ်။နောက်ဖမ်းစည်းရမိတဲ့အကောင်တွေကြောက်လန့်မှဆိုလို့ဆိုပြီးတော့အပေါ်ကနေပြီးတော့အဝတ်တစ်ခုခုပေါ့နော်။အုပ်ထားအမှောင်အောင်ပေါ့နော်။အုပ်ထားမယ်။နောက်အစာရေစွာကိုကောင်းကောင်းမကြွေးနိုင်ဘူး။အဲ့တော့လောင်ရည်ထဲမှာပြုတ်သိမ့်နေရတာပေါ့အစာအိမ်စာကိုကောင်းကောင်းမစားရတာပေါ့နောက်ရဲ့စိတ်ရဲ့ဖီစီးမှုပေါ့နော်ကြောက်လန့်မှုအကုန်လုံးပေါင်းလိုက်တဲ့အခါမှာပထမတရက်မှာတည်တဲ့ကောင်းရှိမယ်ဒုတိယတရက်မှာတည်တဲ့ကောင်းရှိပဲနောက်ဆုံးကျွန်တော်တို့ဒီဖျားရူဟလာဆေးရုံတို့ဈေးတို့မှာဈေးကွက်ပေါ့နော်လောင်ရည်ထဲမှာရှိနေတဲ့အကောင်တော်မှာပဲအတုံးယုံတည်နေတာကျွန်တော်တို့မြင်ရတာပေါ့အဲ့တော့ဆက်တဲ့ကောင်ဖမ်းလိုက်ရင်တကောင်မဲရှင်ပြီးတော့ကြံမဲဆိုတဲ့အတိတ်ပဲကိုသူသေသနာသမားကတော့ဖော်ပြထားတာပေါ့နော်ဒီလိုသာဆိုရင်ကျွန်တော်တို့ကဟလာအကောင့်တရာဆိုရင်နောက်71နဲ့မြောင်းရင်1100သူကဖမ်းရမှာလို့ဖြစ်တာပေါ့နော်ဒီနည်းနဲ့ဆိုရင်တော့တဘာဝအတွင်းမှာရှိတဲ့ငှက်တရာမျိုးပြုံးပျောက်ွယ်သွားနိုင်တယ်နောက်တော့ပြန်လွတ်လိုက်တဲ့ငှက်တွေကလည်းသူတို့အဖမ်းခံရတဲ့နေရာဒါမှမဟုတ်လည်းသူတို့နဲ့တင့်တော်မဲ့စကြက်မြူကိုပြန်သွားဖို့ဆိုတာအင်တာမတ်ခက်ခဲပါလိမ့်မယ်ပြဋ္ဌာန်းတဲ့ဥပဒေအရဆိုရင်ကျွန်တော်တို့ကဒီတောင်းရင်တိရစ္ဆာန်ရဲ့နောက်တဘာဝပေါက်ပွင့်ဟိုနင်းပေါ့နော်ထိမ့်သိရေးနဲ့တဘာဝနယ်မြေများကာကွယ်ထားတဲ့ဥပဒေပြဋ္ဌာန်းပြီးသားပေါ့နော်ဒီပြဋ္ဌာန်းတဲ့ဥပဒေရရဆိုရင်ပဲဒီဘယ်တော်ရင်တလိဆံမဆိုပေါ့နော်ဘယ်တော်ရင်တလိဆံမဆိုကျွန်တော်တို့ကဖန်စီချင်းပေါ့နော်နောက်စူဆောင်းချင်းနောက်တည်ယူချင်းနောက်လက်ဝဲထားကြီးချင်းရောင်းချချင်းပြီးတော့မွေးမြူချင်းပေါ့နော်ဆိုအဲ့ဒါတွေကိုအရှင်ကောင်းလည်းမလုပ်ရဘူးပြီးတော့သူတို့ရဲ့အစိတ်ပိုင်းကိုလည်းကျွန်တော်တို့ကဟိုမလုပ်ရဘူးပေါ့နော်ဒါဟိုပုံမှန်ဟိုသူတို့ပြဟိုနေမော်နော်ဥပဒေဆိုတာတော့ကျွန်တော်တို့ပါခေါ်လဲပြည်တန်အမျိုးမျိုးနဲ့ပေါ့နော်ဟိုပြထမ်းပြီးတော့ထားတာကျွန်တော်တို့ရှိပါတယ်အဲ့ဒီအတွက်ကိုတောင်းရင်တိရစ္ဆာန်နဲ့ပတ်သက်လာလို့အခုခင်မှာအလှမွေးတာပဲဖြစ်ဖြစ်ချစ်စလို့မွေးတာပဲဖြစ်ဖြစ်ဒါတွေကဟိုဒီဘက်ခင်မှာဆိုရင်တဘာဝတောတွေကယူပြီးတော့ဟလာရောင်းချတဲ့ငှက်မျိုးတွေကိုမွေးဝင်ပြရှိတော့နော်ဒါပေမဲ့လည်းအများတိနေတာအဲ့လိုမတိထားဘူးအဲ့တော့ကျွန်တော်တို့ထင်းသီးနဲ့ပတ်သက်ပြီးတော့ဟလာတောင်းရင်တိရစ္ဆာန်တွေကိုလှမ်းမွေးတဲ့အခါတဲ့ဟာနဲ့ပတ်သက်ပြီးတော့ပေါ့နော်လူမှုအသိပညာဘူးသူဓာတ်တွေအများကြီးလူနေသေးတယ်ဆိုတာတော့ကျွန်တော်ဒီနေရာမှာပြောလို့ရတာပေါ့နော်ဟုတ်ကဲ့ပါဆရာဆရာအဲ့တော့ဟိုသူတို့အနေနဲ့ပေါ့နော်ဟိုဆရာပြောလို့ပဲဟိုဒါကအဲ့လိုမျိုးတော်တဲ့ကဖမ်းပြီးတော့ရောင်းချတာတွေဝင်ဟိုအဲ့ဒီသူကတစ်စစ်ပြန်ပြီးဝယ်ပြီးတော့မွေးတာတွေပေါ့နော်ဒါတွေကအကျုံးမဝင်ဆိုတော့ဘယ်လိုပုံစံမျိုးနဲ့ဟိုရောင်းတဲ့လူတွေကဘယ်လိုပုံစံမျိုးနဲ့ရောင်းချတယ်လဲဟိုမွေးတဲ့လူတွေရောဘယ်လိုပုံစံမျိုးနဲ့မွေးမျိုးတရားဝင်ဖြစ်လဲပေါ့နော်အဲ့ဒါလေးရောပြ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 ောရှင်းအဲ့တော့လုပ်တဲ့နေဒီနေ့ကတော့ကုမ္ပဏီတွေကထောင်ရမယ်ဒီအလှမွေးဟာလားတရိษံပေါ့နော်ဒီမှာငှက်ဆိုလဲငှက်ပေါ့ထောင်ပြီးတာနဲ့သက်ဆိုင်ရာတည်တော်ဦးစီးဌာနမှာသူကလုပ်ငန်းလိုင်စင်ရှောက်ရမယ်ရှောက်ပြီးလို့အဲဟိုကခွင့်ပြုမယ်ဆိုရင်အဲသူတို့ဟိုလေမောကျက်တူရေးဆိုလဲအထီးဘယ်နှကောင်အမဘယ်နှကောင်အတာလီကာဆိုလဲဒီလိုပဲပေါ့နော်အဲသူတို့ဒီမျိုးပေါ့အဲ့ဒီမျိုးတွေအတွက်ကိုသူတို့ချပေးလေးတတ်မှတ်ပြီးချပေးမယ်ပြီးရင်ကျွန်တော်တို့ကဒီဥစ္စာတွေကိုတားဖောက်အောင်ပေါ့နော်တားဖောက်တဲ့အခါမှာလဲပထမသားစီသားသမီးပေါ့အပြီးဒုတိယကျတော့ကျွန်တော်တို့ကသားသမီးမြီးပေါ့နော်အဲ့တော့မြီးရဲ့အဆင့်ရောက်တဲ့စောစောကတာလီကာတွေ
ဲကြက်တီဝေးတွေကိုတော့ကျွန်တော်တို့ကဒီကုန်သွယ်လို့ရသွားပြီကုန်သွယ်လို့ရသွားပြီဆိုတာဓာရီသည်တဘာဝတော်တဲ့ကကျင့်ခက်တွေမဟုတ်တော့ဘူးသူကဟိုသူဒီကုမ္ပဏီကနေပြီးတော့မျိုးပွားထားတဲ့မြီးအဆင့်ရှိတဲ့ငှက်မျိုးတွေပေါ့နော်အဲ့ဒီငှက်မျိုးတွေကိုဆိုတော့အလှမွေးငှက်တော်လည်းကောင်းဒါမှမဟုတ် export import တွေကိုဆိုင်ရာတည်တော်ဦးစီးဌာနခွင့်ပြုချက်နဲ့သူရဲ့သတ်မှတ်ထားတဲ့စီမင်းစည်းကမ်းနဲ့အညီလုပ်ကင်ဆောင်ရွက်ခွင့်ပြုတာပေါ့နော်ဆိုတော့ဒီလိုနီးနဲ့တော့ကျွန်တော်တို့ကဆောင်ရွက်လို့ရပါတယ်ဒီလိုအခါကြီးရဲ့ကြီးတွေမှာဒီလိုကိုယ်ဝယ်ဝင်တွေမှာဒီလိုမျိုးငှက်တွေကိုဘေးမဲ့မလုပ်ဖို့ပေါ့ဘောဘောတော့နော်ဆရာတို့အနေနဲ့ဘယ်လိုမျိုးဆရာတို့အသင်ရအောင်ဘယ်လိုလှုပ်ရှားမှုတွေရှိနေလဲဥပမာအထူးသဖြင့်ဆိုဖျားတွေမှာဆိုတာရောင်းတာအဓိကများတယ်ဆိုတော့ဒီလိုဖျားကတက်ဆိုင်ရအောင်မကောဘကတွေပါတယ်နော်ဆရာတို့အနေနဲ့အလိုလှုပ်ရှားမှုတွေညှိနှိုင်းတာတွေရောရှိခဲ့လားရှင့်ညှိနှိုင်းတာဆိုကျွန်တော်တို့လက်လမ်းမီတလောက်ပေါ့နော်လက်လမ်းမီတလောက်ရောက်တဲ့နေရာတွေမှာဒီခြေဝါအဖွဲစည်းပေါ့နော်အဲတချို့လည်းစိတ်ဝင်စားလို့လားဆက်သွယ်တဲ့အဖွဲစည်းတွေရှိတာပေါ့အဲပြီးတော့ကျွန်တော်တို့ဒီဖျားမှာဆိုလည်းကောဘကပေါ့နော်တချို့ကျွန်တော်တို့နဲ့ခင်နဲ့ကောဘကတွေပေါ့လို့အဆက်ဆက်ရှိတဲ့ကောဘကတွေဆိုရင်ကျွန်တော်တို့ကနေပြီးတော့ရှင်းပြတယ်အဲနောက်ဈေးလည်းဒီလိုပဲပေါ့နော်ဈေးထဲမှာဈေးကွန်ပတီတွေအရင်နဲ့ပတ်သက်လာမယ်ဆိုရင်လည်းကျွန်တော်တို့ကဒီလိုလုပ်ငန်းလေးတွေဖြင့်ဒါရှောင်ရှားပေးဖို့နောက်တစ်ခုကဘလို့ငှက်မျိုးတွေဖြင့်ကျွန်တော်တို့ကရှားပါမျိုးစိတ်ထဲမှာပါတယ်မျိုးတုံးမှုအနေမှာလည်းဟလာဟိုဘေးရည်နေနေလည်းမกินတဲ့အကောင်ကြီးရှိတယ်ဒါမျိုးလေးတွေကျွန်တော်တို့ထောက်ပြပြီးတော့မလုပ်ကြဘူးတော့ကျွန်တော်တို့ကပညာပေးဟိုကိုရှိမှာကိုသိတဲ့ဘူးသူတောက်ပေါ့နော် sharing လုပ်တာပေါ့နော် sharing လုပ်တဲ့အတွက်တချို့ဆိုရင်အတိုင်းအတာတစ်ခုကြည့်တော့လေဒါပေမဲ့လူတွေကဘာပဲပြောဟိုစာဝတ်နေရအတွက်ကိုအတွက်ပေါ့နော်သူတို့ရဲ့အသက်မူဝမ်းကြောင်းပြုတယ်ဆိုတော့လုပ်တာဒါဟုတ်တော့ကျွန်တော်တို့ကဇူကြီးတော့ဟိုဟိုလေဟိုဟိုအေးအေးဆောင်ဝဲဖို့တော့နည်းနည်းအခက်ခဲရှိတာပေါ့နော်သို့တော်လည်းပဲမလုတ်တင်တာတော့အမှန်ပဲအဲ့တော့ကျွန်တော်တို့အသေးနေနေတော့လန်းလန်းမီတလောက်တော့လုတ်ပါတယ်သို့တော်လည်းပဲကျွန်တော်တို့လှုပ်တယ်ဆိုတာမျိုးကအင်မတန်မှအားနည်းနေသေးတာပေါ့နော်ဒီထက်အများကြီးကျွန်တော်တို့ကဟိုအကောင့်ထဲပေါ်ဆောင်ရွက်နိုင်မယ်နောက်တစ်ခုကအဖွဲ့အစည်းသီးသီးရလည်းဒါတွေကိုဝိုင်းဝန်းပြီးတော့လက်တွဲဆောင်ရွက်မယ်ဆိုရင်တော့ပုံမှန်ထိရောက်လာလိမ့်မယ်လို့တော့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဆရာတော့နောက်ဆုံးအနေနဲ့ပေါ့နော်ဆရာဒီလိုမျိုးဒီလိုဘေးမဲ့လွတ်တဲ့နေရာမှာဒီလိုတဘာဝတော်ရိုင်းတရိစံတွေကိုဒီလိုဘေးမဲ့လွတ်တာနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ဟိုသတိပေးဖို့သတိထားဖို့အတွက်ပညာပေးအနေနဲ့ဘာများပြောချင်တာများရှိသေးလဲရှင့်ကျွန်တော်အနေနဲ့ကတော့စောစောကဟိုငှက်လွတ်တဲ့ကုသူတွေအကုသူတွေရောကျွန်တော်ဥတည်ပြီးမပြောလို့ပါဘူးအဲ့တော့ဒီတောင်းတလိဆန်ငှက်တွေပေါ့နော်ဟိုချစ်လိုပဲမွေးမွေးအဲဘေးမဲ့လွတ်လို့ပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ဒါတွေကိုကိုကလှုပ်လိုက်မယ်ဆိုရင်တကယ်တော့ကိုကလှုပ်ခွင့်မရှိဘူးဥပဒေအရပြဋ္ဌာန်းထားပြီးသားပဲတကယ်တည်တော့ဥစည်းဌာနကဒီလိုလုပ်ငန်းမျိုးကိုလိုအပ်လို့လုပ်ရင်တော့မှာပဲ तू ကဟိုသူမှလှုပ်ထုံးလုံနီးတွေအများကြီးရှိတာပေါ့နော်အစင်းစင်းသောလှုပ်ထုံးလုံနီးတွေအရာသူကခူးဆိုင်ပြီးအကောင့်ထဲပေါ်ဆောင်ရွက်ရတာပေါ့အဲ့တော့ကျွန်တော်တို့ဒီအများပြည်သူတွေနဲ့ရတော့ဘေးမဲ့လွတ်တဲ့လုပ်ငန်းတွေအဲနောက်တစ်ခုကဆိုတော့ကျွန်တော်ပြောရဲပါလဲချစ်လို့မွေးတဲ့ဟာတွေကကိုလှုပ်လိုက်တဲ့လိုရနဲ့ပတ်သက်ပြီးတော့သဘာဝပတ်ဝန်းကျင်မထိခိုက်စေဖို့ပြီးတော့အဲ့ကိုဘေးမဲ့ပေးတဲ့နာကိုချစ်လို့မွေးတဲ့တိရိစ္ဆာန်တွေမျိုးတုံးပျောက်ကွယ်မှုဒါမှမဟုတ်လေအရေအတွက်တွေပေါ့နော်အကောင့်ဥယေသဘာဝတွေမှာယုံနေသွားစီအောင်ထိခိုက်စေမှုတွေကိုမရှိဘူးလို့တာပေါ့နောက်တစ်ခုကကိုကပြန်လွတ်လိုက်ပါပြီတဲ့လွတ်လိုက်တဲ့သရဝါရီရဲ့ရှင်သန်မှုကိုလည်းကိုကပြန်စဉ်းစားပြီးဘူးလို့တာပေါ့နော်အဲ့တော့အကျိုးအကြောင်းတွေအားလုံးကိုချင်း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 နဲ့စဉ်းစားပြီးတော့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကိုမထိခိုက်စေတဲ့နော်ဇီဝမျိုးစိတ်မျိုးကွဲဟိုထိန်းသိမ်းရေးကိုမထိခိုက်စေတဲ့လုပ်ငန်းမျိုးလေးတွေကိုတော့စဉ်းစားပြီးတော့လုပ်ကင်သင့်တယ်လို့တော့ကျွန်တော်ဒီချိန်မှာပြောချင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျ